Hello အားလုံးပဲမင်္ဂလာပါခင်ဗျ MK မျိုးကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောလေးမှာဆိုရင်တော့ကွန်ပျူတာစလေ့လာနေတဲ့သူအနေနဲ့ကျွန်တော်ဒီကိုယ့်ရဲ့ဒီအလုပ်မှာဖြစ်ဖြစ်ပေါ့နော်ကိုရိုက်ချင်တဲ့ခါမျိုးမှာဖြစ်ဖြစ်ကိုဒီ degree ပေါ့နော် degree ရိုက်ချင်တဲ့ခါမျိုးမှာဆိုကျွန်တော်ဘယ်လိုရိုက်လို့ရလဲဆိုတာကျွန်တော်အလွယ်ဆုံးနည်းလမ်းလေးတွေကိုကျွန်တော်မျှဝေပေးသွားကြပါတယ် Okay ကျွန်တော်မျှဝေပေးသွားမယ့်နည်းလမ်းတွေမှာကျွန်တော် Microsoft Word မှာရိုက်နေပြီးတော့Excel မှာရိုက်နေပြီးတော့ Photoshop မှာရိုက်နေပါကျွန်တော်တခါလေးပြောပြလိုက်မယ်ပေါ့နော်ကျွန်တော်တို့ keyboard မှာဆိုရင်ကျွန်တော် degree ဆိုတာမပါဘူးပေါ့နော်ကျွန်တော်တို့အမြောက်ပေါင်းတို့မြောက်စားတွေပဲပါတယ်ပေါ့နော်ဒီ degree မပါဘူးအဲ့တော့ကျွန်တော် degree ကိုကိုယ့်ရဲ့ဒီပုတ်စာတွေမှာဖြစ်ဖြစ်ကိုယ့်ရဲ့ဒီကိုယ်အလုပ်ခွေ design တွေမှာဖြစ်ဖြစ် degree ကိုရိုက်တဲ့ခါမှမှာဆိုရင်ကျွန်တော်ဘယ်လိုရရလဲဆိုတာတော့များမသိကြဘူးပေါ့နော် Okay အဲ့တော့ကျွန်တော်မိတ်ဆွေတို့ကရိုက်မယ်ပေါ့နော်ဥပမာအနေနဲ့ကျွန်တော်မြန်မာပြည်မှာတုံးနေဆိုရင်ကျွန်တော်tiny roman ကိုပဲကျွန်တော်ပြပေးမယ်ပေါ့နော် tiny roman နဲ့ကျွန်တော်သုံးမယ်ပေါ့နော်Okay, tiny roman နဲ့ကျွန်တော်25 degree Celsius ဆိုပြီးတော့ကျွန်တော်ရိုက်မယ်ပေါ့နော်ဥပမာအနေနဲ့ကျွန်တော်25ဆိုပြီးရိုက်လိုက်မယ် Okay အဲ့တော့ degree Celsius မှာဆို keyboard မှာဆိုရင်မိတ်ဆွေကိုကြိုက်တဲ့နေရာသွားစား degree Celsius မပါဘူးပေါ့နော် Okay အဲ့တော့ကျွန်တော် default နဲ့မှာတော့ဒီ degree Celsius ပါတယ်ပေါ့နော် keyboard မှာတော့မပါဘူးအဲ့တော့အဲ့ဒီ Celsius ရဲ့ဒီဟိုရအောင် Celsius ရအောင်ကျွန်တော်ဘယ်လိုရိုက်ရမလဲဆိုရင်ကျွန်တော်ပထမဆုံးအနေနဲ့မိတ်ဆွေတို့ကွန်ပျူတာမှာကိုရိုက်ချင်တဲ့ဟာတွေမသိတော့ဘူးဆိုရင်ကျွန်တော် character map ဆိုတာလေးရှိရပေါ့နော်အဲ့ဒါလေးကိုမိတ်ဆွေတို့သုံးရမယ်ပေါ့နော်အဲ့တော့ကျွန်တော်တစ်ခါသုံးပြီးသွားပြီဆိုတော့မိတ်ဆွေတို့နောက်တစ်ခါကျရိုက်သိကြမလို့တော့ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ character map ဆိုပြီးတော့မိတ်ဆွေတို့ဒီ search server မှာမိတ်ဆွေတို့ CHR ရှိတဲ့ character map ဆိုပြီးရိုက်စားတဲ့ခါမှာဆိုရင်ဒီလိုပေါ်မယ် Okay နောက်တစ်ခုအနေနဲ့မိတ်ဆွေတို့window R နေပြီးတော့CHR MAB map ဆိုပြီးရိုက်လိုက်တဲ့ခါမှာဆိုရင်လည်းကျွန်တော်တို့ဒီမှာဒီ character map ကိုရောက်သွားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီကိုယ့်ရဲ့ဒီsize ရိုက်လို့တဲ့ software ထဲမှာဆိုရင်ကိုကဖောက်ရပဲဖောက်တော့မှလည်းမရှိဘူးအရေးကြီးပေါ့နော် tiny roman ကျွန်တော်နဲ့ tiny roman နဲ့သုံးပြီးတော့ကျွန်တော်35ကိုရိုက်ထားတာဖြစ်တဲ့အတွက်ကျွန်တော် Celsius ကိုလည်း tiny roman နဲ့ရိုက်ရမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဖောက်နေနေရာမှာကျွန်တော် tiny roman ဆို time ဆိုပြီးရိုက်လိုက်ပေါ့နော်အဲ့ဒါဆို tiny roman ဆိုပြီးတော့ကြာလာနိုင်မယ် Okay ကြာလိုက်တဲ့ခါမှာဆိုရင်ကိုက Celsius ပုံစံကိုလိုက်စားရမယ်ပေါ့နော် Celsius ကဘယ်နှမှာရှိလဲပေါ့ဥပမာနဲ့ကျွန်တော်ဒီမှာဒါကိုထောက်လိုက်တဲ့ခါမှာဆိုရင်သူကစာလေးပြပေးရပေါ့နော်ဒါဆိုရင်curly bracket ဆို curly bracket ပေါ့နော်ဒီမှာဆိုထောက်လိုက်တဲ့ခါမှာဆို degree size ဆိုပြီးတော့ပေါ်တယ်ပေါ့နော် Okay အဲ့ degree size လေးကိုကျွန်တော်တစ်ချက်ထောက်လိုက်မယ်ထောက်ပြီးတော့ကျွန်တော်ဒီဘက်မှာ select ဆိုတာလေးနှိပ်လိုက်ပေါ့နော် Okay ဒါကတော့ဒီအလွယ်တကူပေါ့နော်မိတ်ဆွေတို့ကမမှတ်နိုင်ဘူးဆိုရင်ဒါကို select လုပ်ပြီးတော့ဒီဘက်မှာ copy ကူးပြီးတော့မိတ်ဆွေစောနာရက်ခဲ့တဲ့နေရာမှာ cursor ထောက်ပြီးတော့control V နှိပ်လိုက်ပေါ့နော်ဒါဆိုရင်ဒီပါ Celsius ဆိုပြီးတော့degree size လေးကရောက်သွားပြီပေါ့25 degree Celsius Okay ဒါဆိုရင်ဒါကတော့ဒီမမှတ်ချင်တဲ့သူတွေပေါ့နောက်တစ်ခုကကြာမှတ်ချင်တဲ့သူတွေကမှတ်နိုင်တဲ့သူတွေကဘယ်လိုလုပ်လို့ရလဲဆိုရင်သူ့ရဲ့အောက်မှာဒီမှာ keystroke ဆိုပြီး order key ဆိုတာရှိရပေါ့ဒါတွေကို computer designer တွေကသိလိမ့်မယ်ပုံမှန်Microsoft Word Excel သုံးတဲ့သူတွေကတော့ဒီ order key ကိုသိမှာမဟုတ်ဘူးပေါ့နော် Okay အဲ့ order key ကိုသုံးမယ်ဆိုရင်ဘာလို့သုံးလို့ရလဲဆိုတော့ order +0176 ကိုရိုက်မယ်ဆိုရင်အဲ့ degree sign ကိုရတယ်ပေါ့နော် Okay ဒီ order key ကဘယ် English font မအတွက်မယ်ဆိုရင်ဒီ order key ကအကျုံးဝင်တယ်ပေါ့နော် Okay ဒီ order key ပြင်0176အပြင်နောက်တစ်ခုအနေနဲ့ကျွန်တော်ရိုက်လို့ရလဲဆိုရင်ALD key ဆိုရင်မိတ်ဆွေ ALD လေးရိုက်မယ်ဆိုရင်0176လည်းရိုက်မယ်ဆိုရင်ကျွန်တော်ဒီမှာ ALD key black ပေါ့နော်အဲ့ order black ပေါ့လိုက်မယ်AND plus အဲ့ဒါရိုက်မယ်ဆိုရင်ကျွန်တော် Celsius ရမယ် Okay အဲ့တော့ကျွန်တော်ရိုက်ပြလိုက်မယ် equal ကျွန်တော်ဘယ်လောက်ရမလဲဆိုရင် order 0176ဆိုရဲဒီပါ degree size လေးရမယ် Okay နောက်တစ်ခုအနေနဲ့ကျွန်တော်ဘာစီလေးလဲဆိုရင် AND order plan နောက်တစ်ခါ248ပေါ့နော်2ရယ်4 248ကိုရိုက်မယ်ဆိုရင်လည်းကျွန်တော်အဲ့ဒါရတယ်ပေါ့နော်အဲ့တော့ကျွန်တော် keyboard ကနေorder ကိုဖိပြီးတော့ order 4ဆိုပြီးတော့ရက်လိုက်မယ်အဲ့ဒါဆိုလဲကျွန်တော် degree sign ရတယ်ပေါ့နော် Okay အဲ့တော့ဒါကတော့မိတ်ဆွေတို့နံပါတ်ကိုသိထားမယ်ဆိုရင်ဘယ်ထဲမှာရိုက်ဒါကိုအသုံးပြုလို့ရပြီပေါ့နော် Okay ဒါကတော့ Microsoft Word ထဲမှာရိုက်တာပေါ့နော် Okay အဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော် Excel ထဲမှာရိုက်မယ် Excel ထဲမှာ over နဲ့မိတ်ဆွေရဲ့ဇာတ်ထဲမှာဆိုရင်ကျွန်တော် degree Celsius လို့ရိုက်ခိုင်းတဲ့ခါမှာဆိုရင်ကျွန်တော်45 degree Celsius နဲ့ရိုက်မယ်ပေါ့နော် Okay ရိုက်မှဖြစ်တဲ့မိတ်ဆွေတို့ကစောနာအတိုင်း manual အနေနဲ့မိတ်ဆွေတို့က character map ထဲကနေပြီးတော့ကိုသုံးတဲ့ဒီမှာဆိုရင်calibri ဆိုတဲ့ font ကိုကျွန်တော်သုံးပါပေါ့နော်အဲ့တော့ကျွန်တော်ဒီမှာC ကာဆိုရော
သုံးမဲ့ file နာမည်ကိုရိုက်လိုက်ပါနော် okay အဲ့ဆိုရင်သူရဲ့ degree ကဒီမှာပေါ့နော်အဲ့ဒါကိုကျွန်တော် select လုပ်မယ် copy လုပ်မယ်ပြီးတော့ဒီနေရာမှာ paste လုပ်လိုက်တာဆိုရင်degree Celsius ရလိုက်မယ်ပေါ့နော် okay ဒါကတော့ copy ကူးတာပေါ့နော်တကယ်လို့မှ make sure စောနာနံပါတ်ကိုတည်ထားမယ်ဆိုရင်45နောက်မှာ order 0176ဆိုရတဲ့ခါကဆိုရင်45 degree Celsius ဆိုပြီးတော့ရသွားပြီပေါ့နော် okay ဒါကတော့ exam မှာရိုက်တာပေါ့နော်တစ်ခုအနေနဲ့ကျွန်တော် Photoshop မှာရိုက်ပြမယ်ပေါ့နော် Photoshop သမားတွေကတော့ဒါကိုကောင်းကောင်းသိလိမ့်မယ်ပေါ့နော် Auto key ဘယ်လိုသုံးရလဲဆိုတာမိတ်ဆွေတို့သိရလိမ့်မယ်ပြီးတော့ character map ကိုလည်းအသုံးပြုတတ်လိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော် file နဲ့အနေနဲ့ခေါ်ပြီးတော့ကျွန်တော်ရိုက်ပြပေးမယ်ပေါ့နော်အဲ့တော့ကျွန်တော် test bar test 2ခေါ်လိုက်မယ်ထူပြီးတော့ကျွန်တော် embed မှာ50 degree order ပေါ့နော် order 0176 Celsius okay ဒီလိုရိုက်တဲ့ order key ကိုရိုက်တဲ့ခါမှာဆိုတော့မိတ်ဆွေတို့ key ဒီ laptop တွေမှာပါတဲ့name key တွေရိုက်လို့အဆင်မပြေဘူးပေါ့နော်တကယ်လို့မှဘေးမှာမိတ်ဆွေတို့နံပါတ်တီးတဲ့ပါတယ်ဆိုရင်တော့အဆင်ပြေလိမ့်မယ်ပေါ့နော်ကျွန်တော်ရဲ့ laptop ကကျွန်တော် notebook ဖြစ်တဲ့အတွက်ကျွန်တော်ဒီမှာနံပါတ် key လို့တက်တက်မှာပေါ်တော့မပါဘူးပေါ့နော်တခါတည်းကုန်ခဏနေရောပါဖြစ်တဲ့အတွက်ကျွန်တော်ရိုက်လို့မရဘူးပေါ့နော်အဲ့တော့မိတ်ဆွေကအဲ့လိုမိတ်ဆွေတို့က notebook ကိုင်ထားမယ်ဆိုရင်တော့ဘေးမှာမပါဘူးဆိုရင်တော့ကျွန်တော်တို့ဒီ copy ကူးပြီးတော့လုပ်ပေါ့နော်ဒါမှမဟုတ် external keyboard သုံးထားတယ်ဆို external keyboard နဲ့ရိုက်ပေါ့နော်မိတ်ဆွေတို့ laptop က order key နဲ့ပိုင်းနဲ့တွဲနေမယ်ဆိုရင်တော့အလုံးမလှဘူးပေါ့နော် okay ဒါတော့မိတ်ဆွေတို့ဘူးတူတာရအောင်ကျွန်တော်ပြောပြပေးရပါတော့ okay အဲဆိုရင်ကျွန်တော် degree Celsius ရဲ့တဲ့နေ့ကိုမိတ်ဆွေတို့သိသားရလို့ထင်တယ်ပေါ့နော်အဲ့လိုပဲမိတ်ဆွေတို့ character map မှာမိတ်ဆွေတို့ရဲ့တခြား symbol တွေတေချာရဲ့ဒီဟိုဟာတွေပေါ့နော်တင်ချာ symbol တွေကိုရေးခြင်းတဲ့ခါမှာဆိုဒီထက်မှာအသုံးပြုလို့ရတယ်ပေါ့နော် character map ကိုအသုံးပြုပြီးတော့မိတ်ဆွေတို့အသုံးပြုလို့ရတယ်ပေါ့နော် okay အဲဆိုရင်ကျွန်တော်ဒီနေ့ view လေးကိုဒီလောက်ပဲရက်လိုက်ပါမယ်မိတ်ဆွေတို့ကြိုးစီမယ်လို့ထင်ပါတယ်အားလုံးကျေးဇူးအထူးတင်ပါတယ်ခင်ဗျ